မြောက်ရီနယ်ဆက်ဆိုင်ကယ်ဈေးကွက်မှာရခိုင်နှင့်ကားလာတို့ကထက်ဆိုင်ကယ်တစ်စီးကို73သိန်းဝန်းကျင်အထိမြင့်တက်လာပြီးအယောင်းဝယ်ကျဆင်းသလိုပြည်ရင်းတင်ပို့မှုလည်းကျဆင်းသွားတယ်လို့သိရပါတယ်။ငွေကြေးလဲလှယ်မှုမှာမနစ်ကကျပ်ငွေ3သိန်းကိုဘတ်3000နီးပါးနဲ့လဲလှယ်ခဲ့ရပေမယ့်ဒီနေ့မှာကျပ်3သိန်းကိုဘတ်ငွေ2400ဘတ်ပဲပေးရပြီးကျပ်10သိန်းတန်ဖိုးရှိတဲ့ပစ္စည်းဝယ်တိုင်းရခိုင်နှင့်ကထက်ကျပ်ငွေ2သိန်းခွဲအပိုဆောင်ပေးနေရတယ်လို့ဆိုင်ကယ်အယောင်းပိုင်ရှင်တဦးကပြောပါရယ်။မြောက်ရီမြို့ရှိဆိုင်ကယ်အယောင်းစင်တာတွေမှာထိုင်းနိုင်ငံထုတ်ဆိုင်ကယ်တွေနဲ့ BNN နိုင်ငံထုတ်ဆိုင်ကယ်တွေမလေးရှားနိုင်ငံထုတ်ဆိုင်ကယ်တွေကိုရောင်းချလျက်ရှိပြီးမကြာမီကာလအတွင်းဈေးနှုန်းချိုသာတဲ့တရုတ်ဆိုင်ကယ်တွေကိုပါရောင်းချတော့မှာဖြစ်တယ်လို့သိရပါရယ်။မြောက်ရီမြို့ဆိုင်ကယ်ဈေးကွက်မှာထိုင်းနိုင်ငံထုတ်ဆိုင်ကယ်တွေဖြစ်ကြတဲ့ license ပါပြီးသားဘိန်းတဘိန်းဝမ်တန်းကို76,600 Wave I 125အမျိုးအစားကိုတစ်စီးလျင်ကျပ် 24,200 Dream 125တစ်စီးကိုသိန်း 23,000 လို့နဲ့ရောင်းချလျက်ရှိပြီး BNN နိုင်ငံထုတ် Wave Cycle တွေကိုကျပ်ငွေ 73,300 မလေးရှားနိုင်ငံထုတ် Cycle တွေကိုကျပ်ငွေ 13,000 နဲ့ရောင်းချလျက်ရှိတယ်လို့သိရပါတယ်။မြောက်ရီနယ်စပ်မှတစ်ဆင့်ပြည်ရင်းတို့အများဆုံးတင်သွင်းတဲ့ Cycle များမှာကျပ် 19,500 တန် Click 125 Cycle များကျပ်သိန်း 30 တန်မိုးရှိ CBR 150 Cycle များဖြစ်ပြီး2018ခုနှစ်အော်တိုဘာလထုတ် Model တွေဖြစ်ကြပါတယ်။မြောက်ရီနယ်စပ်မှပြည်ရင်းတို့တင်သွင်းတဲ့ Cycle တွေကိုသွက်ဆိုင်ရာခွင့်ပြုချက်နဲ့တည်ဆောင်ခြင်းဖြစ်ပြီးရောက်ရှိတဲ့မြို့နယ်ကညနာယုံမှာ License ဝင်ရက License ဖြင့်တရားဝင်ရောင်းချကြတာဖြစ်တယ်လို့သိရပါတယ်။